Isidambadidandoshankhipamivattamizadu Tavipurindutamadigabhasandopanaradoyata Doshabhasenanyadanagosajogokyulolulajangondodemyogondamyogondamiyabandragondu Isidansasijentangdapansenadosulayaranabhyabhyanilagam ปฏิเดชะนุเพียงดองดับปันเสอัตตสุไลยรณาพยาญาณีละกองตัพพะเมวะอะลังสงนิเวลิยะคิปะเมวะลิญญะสวาตาลิยะตะไมสะตุกองสวากองลงเปิสงมาสิตะจีตะเวอะลังสงกองโตธัมมะติงกัพพะพยาตันตระโลเนสัสสะโตกองญะโตจันสีมิมิโรไนกันโตเนสัสสะโตกองญะโตจันสี มิมิโรอนุภาตาตานะเนสัสสันโตก้องญัตโตจันสีมิมิโรมิตาสุมิมิโรกุยิโกราเนสัสสันโตก้องญัตโตจันสีทิโหตตัมมาติกัปปะเตยมันตะญะตุติสันโตปันนาระโตยะถา ตุติยัมปิพุทธังตระณังกิสสามิตุติยัมปิธัมมังตระณังกิสสามิตุติยัมปิสังฆังตระณังกิสสามิตุติยัมปิพุทธังตระณังกิสสามิตุติยัมปิธัมมังตระณังกิสสามิตุติยัมปิสังฆังตระณังกิสสามิ อัญญสงยรณะอัญญสงยรณะยะพุทธะยะพุทธะมันสวาโกกเวมีมันสวาโกกเวมีอัญญสงยรณะอัญญสงยรณะยัตตมะยัตตมะมันสวาโกกเวมีมันสวาโกกเวมีอัญญสงยรณะอัญญสงยรณะ
Yatanga Manzwa Gugwe Mi Tarana Gamanam Pribonam ဒီနေ့သာသနာတော်နေ့2005ခုနှစ်ကောဇာတက္ကလေ2003ရာဆစ်ဆယ်တောင်ခုနှစ်ပြည်သူလမ်းကြီးမိမြန်းနေအထိမ့်မှန်ဖြစ်စင်ကျင်းပါတယ်ကုသိုလ်ပွဲခရစ်နှစ်2024ခုနှစ်ဇန်နဝါရီလတလပိုင်း16ရက်တနင်္ဂနွေနေ့ရန်ကုန်တိုင်းဒေသမှာရန်ကုန်တိုင်းပြည်မှာနေ့အထိမ့်မှန်နေ့2ဇန်နဝါရီလ2ရက်မြန်မာပြည်စင်ကျင်းပါတယ်ပြည်လူလူတန်းတဲ့ကုသိုလ်ဒဂါယီဦးတင်ဦးရဲ့ခေါင်းဆောင်ငါးနှ
tamari sulu mitazuri ya oh di depan tamari ya ini sih tamari sulu mitazuri ya pan lu jangan jalan pan ni di pan ni oh pan ni where pan ni tuhre pan lu sih ni ya tuan itu depan lau dia sekarang mah pan lu jene lu sih ya jual sah taro si mana boleh sih kita pan lu je pan ni wajah wajah awal ni lagi dah wajib tu video belau jalan sebab tetapi dia dah tamari sebelum kita suri ya lu dan pan lu kalau lau boleh di kedua dia uzur jadi caya lau jadi macam dia naja ya di dia uzur bahaya objek jalan sih uzur engkau tu bahaya sebab yang hot hari datukan ni pan tak sih dah terserah sih. Hari itu aku tanda sembiru. Kusi kuci, kusi kuti, luti luti yang kongsi pilih luti yang naja yang aw. Kusi kuci ya men, kusi kuti yang lawa, no? Dia kongsi barai ni. Kusi kuci lagi ya men, no? Biar ciri dah ti luti ya. Kusi kuci, kusi kuti. เดียร์โมจะมนาจดีมีชิวซานนันวันนาระกาวาชิกุจายอ๋อเลิกเลยชิสุปุระกงโดมังกามโยอุโสมยันโนสิโกบายเบียธรรมกงโดมังกามโยอุโสมยันโนสิโกบายเบีย สิโกไบเบียตังกาโกโดมังกามโยอุโสมยันโนสิโกไบเบียมีบะโกโดมังกามโยอุโสมยันโนสิโกไบเบียสียาโกโดมังกามโย อุโสมยันโนสิโกไบเบียตารณเดียนานิจาวาเดียดกรรมบังตรกองดูดูมีเดียนชิกันสิโกวิญญาบาริสุเรติงรสิปริตาบังดูดีเป็นสานันดากูนันพยากรณ์เดียกองตังกังเน มีกองพระกองเสียดเกินเจ้าเสียดอีเจ้าดอกอโศกดอกนันดาดีกองอันเดชานิเจนิไรยาสิยาไรไอ้ดอกเล็ดดอกนุ่งไรดอกเลี้ยชุดเดียวสิโกไรจากกองยาดี Canara dia boleh tanya dia naja. Kusi, kuci, kusi, kudi. Esok yang dah sih datang mak belum halas. Ikan demi yang bagus tahu dia wajar di sedawan yang anada bini kata arami. Ikan demi yang garwalo sih kata bagus amnya esok yang singkronnya jadi. Tahu dia bini. Anada pini kata anada mendiri arah minalum beliau jauh yang sedo sedo ni zero jauh doni. Wihara di area pada nyata sebelum terendam di dalam bukan babi. Usulnya saja singkronnya tahu di bi zero jauh doma terendam di rumah akai. Tanda ko bego bego amati di bego di badan di bego bego ado bisa doto bego ida dosa. ยาสอบยาเชียงกรมยาจีกันยาโดริกุขอบีโรชิดารุลุขอเลยยาโดริอันเป็นดันดีดีเบกุเชียงบียาไม่มาบียาไม่ชิบียาเช่าเช่ายาสอบยาเชียงกรมยาจีอะเบกุวีชิดารุชิดมีรุติโลขอขอบีโรสมาร์ติมาบุรุษสมาร์เลสเนาะสิเบกุวีเบกุปราศิดาปริยายากุตโลหอดี Atta-ta-sita-priya-ya-kutala-bhoita-mi-di-e-wo-hi-ho-bhikavi
ဒိဋ္ဌိတဘံအဓိပ္ပာယ်ချက်သားလို့ချက်သမီးတို့သူတော်ဘာရဲ့စိတ်ဖြစ်ပုံကိုမကျွမ်းကျင်ဘူးဆိုရင်ကိုယ်စိတ်ဖြစ်ပုံကိုကျွမ်းကျင်အောင်လုပ်ရမယ်သူတော်ဘာရဲ့စိတ်ဖြစ်ပုံသူတော်ဘာစိတ်ဘာဖြစ်နေတယ်ဘယ်လိုဖြစ်နေတယ်ဆိုတာကြည့်ဖို့ဆိုတာတော့ခက်တယ်နော် သူတို့ရဲ့စိတ်ဖြစ်ပုံကိုကျွမ်းကျင်အောင်လုပ်ရမယ်။ဘုရားရှင်ချက်သားတို့ချက်သမီးတို့ဥပမာအဖြစ်တန့်ကျင်ပါခြင်းတဲ့အရွယ်ဖြစ်တဲ့မျိုးသမီးလေးတွေအမျိုးသားလေးတွေကမှန်ကြည့်ကြတယ်။တန့်ကျင်ပါခြင်းတဲ့သူတွေကမှန်မကြည့်ဘူးလားကြည့်။မှန်ပါဗျာ။ငယ်တဲ့သူတွေမဟုတ်ဘူးကြီးတဲ့သူတွေလည်းကြည့်တာပဲ။ယောဂီတွေလည်းမှန်ပါဗျာ။ကြည့်ကြတာပဲနော်။ ตั้งจิตปัจจัยเนี่ยอยู่จิตเนี่ยตุริยะมันจิตเลยเนี่ยมันจิตได้คําบะพะยาศิษย์ยีเวจะ2မျိုးเนี่ยจิตจ๋าเลยยีเวจะ2မျိုးเลยไอ้ยีเวจะ2မျိုးอ่ะบาเลยสิสาเดมาတော့สาเดยะอาจารย์ပြောมั้ยဆိုရင်တော့กระเด็นซะปานะเบกวยเบกูตั้งสิทธิ์ตาปริยายาปริยายากุตโลหอติตรัวเนี่ยสิจ้วจิตบ่มีวุสิยังไม่จ้วจิตบ่สิกูสิจ้วจิตบ่มีอ่ะอุปมาอะဖြင့် ตั้งจิตปัจจัยเนี่ยสาเดมาတော့ดิยตาปิเบกวยไอ้ฐีวาปุริโตวัตตะโรวายุวะมัตตนะวาสาติโกอาตาติวาปริตุฏฐิปริโยตาติเดิบยะတော့ตั้งจิตปัจจัยเนี่ยดิอนุตมีอนุตาเนี่ยมันจี้ดิดิมันจี้ล่ะยีเวจะ2မျိုးเนี่ยจี้จ๋าดิยีเวจะ2မျိုးเลยนัมเบตยีเวจะก็ญณะปုံมาอัญญีจี้ดิตะซงเตียตื่นเพชาปิโพสรยีเวจะเนี่ยจี้ดิ တို့တွေမှန်တာကြည့်နေတာနော်တောင်းတောင်းပါရွယ်ချင်လဲဆိုတာအမှတ်တမဲ့ဖြစ်တာမျိုးရှိတယ်နော်ညနာပေါ်မှာမှန်ကြည့်လိုက်တယ်ညနာခန္ဓာကိုယ်တကုန်းတစုံတရာပေါ့လေညကြီးတွေအိုမဲ့တွေပေးနေတယ်ညကြီးတွေတစုံတရာပေးနေတယ်ဆိုလို့ရှိရင်ဒီတိုင်းထားလာဖယ်ရှားပြစ်လားဖယ်ရှားပြစ်တမင်းစားနေတဲ့တမင်းစီလေးဟိုဒီဒီတခါတခါပေးတာရှိတယ်လေပေးနေကိုယ့်ကိုယ်တော့မသိဘူးသူများဟေးဘယ်နေရာမှာတမင်းစီပေးနေ
ကိုယ်ညနာလေးတန်ရှင်းစင်ကြနေတယ်ဆိုလို့ရှိရင်ဝမ်းမြောက်ဝမ်းသာဖြစ်ဖို့အတွက်မှန်ကြည့်တယ်ကိုယ်ညနာလေးတန်ရှင်းနေတယ်စင်ကြနေတယ်ဒီလိုလာဖို့အတွက်ပြင်ဆင်လာတယ်ပေါ့နော်တစုံတရာခန္ဓာတော်ဖို့အတွက်ပြင်ဆင်နေညနာမှာညကြည့်ပြီးနေဖြေရှားဖြစ်တယ်တန်ရှင်းနေတယ်လှပနေတယ်ဆိုရပြီလောက်ဆိုင်သွားလို့ရပြီကြောင်းရောင်းနေတာဓာတ်ပုံရိုက်မယ်ဘယ်နေတဲ့ဓာတ်ပုံရိုက်မ
ညနာမှာတစုံတရာညစ်ကြေးပင်နေရင်ပေရှားပြစ်ဖို့မှန်ကြည့်တယ်တဲ့တာဝရှိပညာကြီးတော်ကောင်းနေရအမိန့်ရှိတာတာဘလို့အမိန့်ရှိတာလဲဆိုရင်ကြည်မုံမှန်ပြင်တင့်ရုပ်တွင်ကိုကြည်မြင်ခဏတည်တင်ခနိုင်ပြစ်မှုပြစ်မှုဤနှစ်ခုတတိလက်မလို့စီနေမှန်ကြည့်တဲ့အခါညနာမှာချောတာရှိတယ်မချောတာရှိတယ်ချိုးနေတဲ့အရာလေး၊နှာနေတဲ့အရာလေးဖြစ်နေတယ်။ပြီးတော့ပြန်ပြက်သွားတယ်၊တစ်ခါလေးလိမ့်လာတယ်၊ပြီးတော့ပြန်ပြက်သွားတယ်။နော်။ဒီသဘောလေးဒီအရွယ်လေး၊အရွယ်အဖြစ်ကြည့်မှာ။အရွယ်ဆိုလေလူပြိုတဲ့၊ချုံမောတဲ့၊နှာပတဲ့။လူပြိုတဲ့၊ချုံမောတဲ့၊နှာပတဲ့အရာနဲ့တဖြည်းဖြည်းမတိမတားလေးအရင်လာတယ်။မတိမတားလေးကြီးလာတယ်။သပင်လေးတွေဟိုဒီအဖြူလေးတွေထွက်ချင်လာတယ်။သွားလေးတွေနားလာတယ်၊သွားလေးတွေကျိုးလာတယ်။ပြီးရင်ဒီလေးတွန့်ကျင်လာတယ်။ဒါမျိုးနော်။အဲ့လိုမျိုးတွေတူတူကိုယ်ကိုမဖြစ်ဘူးလားဖြစ်လားဖြစ်ပါရဲ့ခြင်းမုံမှန်ပြင်တဲ့ရုပ်တွေကိုကြည့်မြင်ခဏတည်တင်ကား၌ပြစ်မှုပြင်းမှုဤနှစ်ခုကိုတတိလက်မလွတ်စေနဲ့လွတ်စေကြနဲ့ဟိကဲဆိုလိုက်ချပြီမယ်ခြင်းမုံမှန်ပြင်ခြင်းမုံမှန်ပြင်တဲ့ရုပ်တွေကိုကြည့်မြင်ခဏတည်တင်ကား၌ပြစ်မှုပြင်းမှုဤနှစ်ခုကိုတတိလက်မလွတ်စေနဲ့ကိုယ်ခန္ဓာကိုယ်ကြည့်မယ်ဆိုလို့ရှိရင်လည်းညနာလေးချောမောလောက်အောင်လှုပ်ထားတယ်ခန္ဓာကိုယ်အဝေစားလေးတွေတတ်တတ်ရှိရှိဝကောင်းစားလာတွေဝတ်ထားတယ်တို့ကြကြလို့ရှိရင်ချွေးတန်တွေထွက်လာပြီးတော့မတန့်စင်တော့နော်မတန့်ရှင်းတော့ညစ်ကြေးသွားချွေးနဲ့လေးစသည်ဖုံနဲ့နေနန်းလာနော်ဒီခြင်းမုံမှန်ပြင်တင်းကြည့်တဲ့အခါမှာကိုယ်ရုပ်ညနာကိုပဲကြည့်ကြည့်အဝေစားကိုပဲကြည့်ကြည့်ဒီလိုပြန်ကြည့်တဲ့အခါမှာအဲ့ကြည့်နေတဲ့ခဏမှာတဲ့ဖြစ်မှုပြမှုဒီနှစ်ခုတည်းဒီလက်မလက်စင်နေသာမမြဲလို့ပဲမမြဲတာကပါဠိလိုနေစာဘာလို့မမြဲတာလဲဆင်းရဲလို့ဆင်းရဲတာပါဠိလို
dukkha ba lo sin ya da le so ko ma bai lo so me ya lo ko ma bai na so me ya raw pali lo anatta a mye bu sin ye de so me ya lo naw viparina ma phao pyan pyaung le ni de a mye ran phao pyan pyaung le ဒီကနာကိုကြီးကအမြဲတမ်းပေါက်ပြန်ပြောင်းလဲနေမှုမဖြစ်ဘူးလားဖြစ်လားဖြစ်တယ်နော်တူတူကိုကိုဖြစ်တယ်နော်ခြင်းမုံမပြင်းသိရောက်သင်ကိုခြင်းမြင်ကနာတရင်ကနဲ့ဖြစ်မှုပြင်မှုဤနဲ့ကုကိုသတိလည်းမလို့စင်းနေရုပ်ခန္ဓာကိုကိုယ်ရုပ်ပဲကြည့်မလားသူများရုပ်ကြည့်မလားဘယ်လိုပဲရုပ်ပဲကြည့်ကြည့်နော်ဒီမိုင်းကြီးဘယ်လိုရုပ်ပဲကြည့်ကိုယ်လည်းကိုချောရင်ချောတယ်တရားမချောနိုင်တော့နေမကောင်းဘူးဆိုလို့ရှိရင်ညနာမလှနိုင်တော့ဒီကောင်းနေတဲ့အဖေရလေးလည်းရှိခိုးတာလည်းရင်မိုးလည်းချိုးတာလည်းစိတ်ကလေးလည်းကြည်နေတယ်ဆိုရင်လေဘာမှမျက်နှာမလိမ့်မဲ့တဲ့တောင်မှမျက်နှာလေးကြည့်လိုက်ရင်ကြည်ပြီးတော့စင်ုံပြေးလို့ချောမောလှပါတခါတခါကျသေချာပြင်းစင်ထားပြီးတော့စိတ်ကမကြည်ဘူးတစုံတရာစိတ်ဆိုးနေတယ်လုံးမကျဖြစ်နေတယ်ဆိုရင်ပြင်းစင်ထားမယ်ကိုယုတ်ကြီးကရုပ်ဆိုးမှကြီးဖြစ်ရုပ်ဆိုးမှကြီးဖြစ်အမှန်ဖြစ်တယ်နော်ခြင်းမုံမှပြင်းသိရုပ်တွင်ကိုခြင်းမြင်ခန္ဓာတရင်ကနဲ့ခြင်းမှုပြင်းမှုဤနှစ်ခုကိုသတိလက်မလို့စင်လေအရွယ်အချင်းကြည့်မလားငယ်တဲ့သူကြီးဒီငယ်တဲ့သူကတပြည့်တည်းအလေအရွယ်အလေလက်ဖြစ်မယ်တပြည့်တည်းအိုးလာမယ်တပြည့်ရင့်လာမယ်တနည်းကြရင်ဒီကြရမယ်ဒီသဘောဒါမငဲလို့ပဲဆင်းရဲလို့ပဲအဆုံးမရလို့ဒီလိုရှိရင်တဲ့ပရိမုတ်စိတ်တည်းဒုက္ခသမဒုက္ခအလုံးကလွတ်တယ်တခါလဲတမက်တဖို့ဒီရနိုင်တယ်ဒီလိုလေးရှုပြဖို့ပဲလိုတာနော်တို့တွေကမတမက်နေတာမရှုတာများအသက်ကြီးတဲ့သူကြီးကြည့်လိုက်မယ်ကြည့်လိုက်ရင်လည်းဒီလိုပဲသူကြည့်တယ်ငါကြည့်အောင်ပါသူဥဒရငါအောင်ပါသူပြိုတယ်လို့မလဲပြိုနေတဲ့သူဆိုပြိုနေစေတချို့ကြပြိုပြီးပြိုတယ်ဆိုတာပြိုပြိုရရပြိုပြိုနုနုလေးနောက်ကျတော့ပြိုကြတည်းပြိုကြလာမနေ့တော့ဥစဉ်ရဲ့တက္ကမကြီးတက္ကမကြီးအသက်တရာကြီးဝိနည်းကိုကြွရင်းနဲ့အသက်တရာဆိုတော့သူချမ်းမကြီးတော့ကောင်းပါတယ်တတိလဲဆိုနားတော့လည်းလည်းဒီပါတတရားဆိုတော့တရားတတ္တမတရားနေရတယ်နေတဲ့ကံမှာနော်ဓမ္မကြီးကြည့်ဩလို့ဓမ္မကြီးဥဒ္ဓရောငါတို့လည်းဟိုကြမှာပဲအနာမရှိတဲ့ဒီကလေးဒီငယ်တဲ့သူကြချောမောလှပပြင်းစင်ပြီးခုန်ကသူတို့လည်းတနေ့သူ့လိုဟိုကြမှာပဲငါလည်းတနေ့ဟိုအားမှာပဲဒီလိုသွားပြီးတော့တွေ့ပြီဆက်ပြီးဘာတွေ့မြင်လဲဘာတွေ့မြင်လဲဆိုတော့ရှင်သာရိပုတ္တရာကြီးငယ်ဆုံးယူရာလေးဒီဥစဉ်ခဏခဏပြောပါတယ်မိမသွားယူတယ်မိမသွားတောင်းတယ်ခုနှစ်နှစ်သားလေးနဲ့ရှင်သာရိပုတ္တရာယန္တာဖြစ်သူညီတွေတို့ဆုံးသားတို့စာလာတို့ဥပဇာလာတို့သမီးတွေရောသားတွေတော်တော်များများယန္တာတွေဖြစ်ဘိက္ခုဘိက္ခုနီတွေယန္တာမတွေယန္တာယောက်ျားတွေယန္တာမိန်းမတွေဖြစ်ကြတော့သူသားငယ်ဆုံးလေးဘုန်းကြီးစီမံစလို့ဟိုလိုယန္တာတွေဖြစ်ကုန်ပါစလို့ငယ်ငယ်လေးနဲ့မိမပေးစားဟိုကြတော့ကလေးမလေးကညောင်းချောတယ်တဲ့အသက်တရ20ရှိတယ်ဘုန်းလေးမကြီးကိုချကိုလာပါလေဥချတာပါအယုဒေပြူတာပါအဲ့တော့စူပေးတယ်တဲ့ဘယ်လိုစူပေးလဲဆိုတော့အဲ့ဒီအသက်120ရှိတဲ့အဖွားကဲ့သို့အသက်ရှိပါစီနာကင်းပါစီဒီလိုစူပေးတယ်စူပေးတော့သူအဲ့တော့မှသူကအသက်ကြီးတဲ့သူကခုမှမြင်ဘူးလားအသက်ကြီးတဲ့သူခုမှမြင်ဘူးလားဆိုတော့ဒါကဘုရားလက်ထက်ကလည်းဒီတိုင်းပဲလေမြတ်စွာဘုရားအလောင်းတော်တောထက်မှာဆိုလို့ဖြစ်ဖြစ်တဲ့သူကအိုးတဲ့နားတဲ့ဒီတဲ့သူတွေမမြင်အောင်မမြောင်ထားတာရံတရားကျင့်နေသူတွေလည်းမမြောင်ထားဘူးတန်ဝေကရပြီတောထောက်သွားမှာဆိုနော်အဲ့တော့ဒီမှာရှိတဲ့ဖွားတွေအဖိုးတွေအိုးတဲ့ပုံတန်တန်သိမပြနဲ့ဒီမှာရှိတဲ့ငယ်တဲ့သူတွေကတအားတန်ဝေကရမယ်တအားတရားတွေကျင့်ကြဆိုတာတအားတန်ဝေကမလည်းသူ့လိုဥပမာပဲဘိုးကင်းတရားရအောင်လုပ်တယ်တအားကျင့်တယ်မှဆိုအဲ့ဒါဇီဝရဏီရတဲ့သူကဥတဲ့သူတွေကမမြင်ဘူးမြင်လိုက်ရင်တံခါးကရပြီတရားကျင့်ရင်ဟိုဘုန်းကြီးဖြစ်သွားရဟန္တာဖြစ်သွားရင်အမေဖြစ်တဲ့သူကမိမပေးစားကျင်တာဟောမိမပေးစားပြီးတော့ဤဒီနဲ့ပါနေတဲ့ဒီလိုပြောကျင်တာဟောအဲ့ဒါအင်းလုံးချပြီးတော့ဟိုကလေးမလေးရခုနှစ်နှစ်သမီးအရွယ်သူကခုနှစ်နှစ်သားအရွယ်ကမရာကစိတ်ရှိလို့တော့မဟုတ်လူကြီးတွေပေးစားလို့လက်ထက်တဲ့သဘောအသက်တရ20ရှိတဲ့ဦးနေမဖုန်နေမယူရှိခိုးကြတော့ဟုတ်ပြီဘောလေးမကြီးလို့တဲ့အသက်120ရှိပါစေလို့ဆုပြီးတော့သူကအဲ့တော့မှဖွားကြီးမြင်လို့ဖွားအိုကြီးမြင်လို့သူကဒါလေးကဒါကြီးလို့ဖြစ်လာအောင်မလားအစ်တော်ကြိုက်ဒါလေးကဆိုဟိုခုနှစ်နှစ်ကလေးကဒါကြီးဆိုတာအသက်120ကိုပြောတာဒါလေးကဒါကြီးလို့ဖြစ်လာအောင်မလားအဲ့လိုပြောတော့ဖြစ်အောင်မှာပေါ့တဲ့ဖြစ်ကိုဖြစ်မှာ
အဲ့ဒါဆိုမယူတော့ဘူးတဲ့မိမမယူတော့ဘူးတဲ့ဟိုမဲ့ဆိုမယူတော့ဘူးဒီတိုင်းပြူပြူလေးဆိုသူယူမယ်တက္ကမကြီးတွေအဲ့လိုရှိတယ်မူအောင်လုပ်ကြမူအောင်လိမ့်ချတာပေါ့ခန္ဓာကိုယ်ဆိုတော့လည်းဦးချင်းဦးတာပဲနော်အဲ့ဒါဓမ္မိကရစီရပေါ့မှန်ကြည့်တဲ့အခါမှာပဲဖြစ်ဖြစ်ဘီလိုကြည့်တဲ့အခါမှာပဲဖြစ်ဖြစ်သူဦးတို့ကလည်းဦးအောင်ပါပဲဒီလိုဓမ္မိကအတွေ့ပေါ့သူနာတို့ကလည်းဖြားနာနိုင်ခြင်းရှိတယ်အော်သူတို့မိသားစုတွေရဲ့လောကတွေရဲ့တစုံတယောက်ထွက်သွားတော့ငါတို့မိသားစုတွေရဲ့လည်းတစုံတယောက်ထွက်သွားနိုင်တယ်ငါလည်းချိန်ပြီးလောကတွေရဲ့ထွက်သွားနိုင်တယ်လို့ဒီလိုဖြစ်မှုပြမှုသတိနဲ့မလို့စင်နေဘယ်ဟာပဲရှုတော့ဖြစ်ဖြစ်ကြည်တိုင်တော့တရားပဲနော်မကြည်တိုင်တော့အကုသိုလ်တွေဖြစ်တယ်ဘုရားရှင်ခြေသားတို့ခြေသမီးတို့မှန်ကြည့်တဲ့သူကနံပါတ်1မျက်နှာပေါ်မှာအညစ်အကြေးတစုံတယောက်တွေ့ရင်ဖယ်ရှားဖြစ်တယ်နံပါတ်1မျက်နှာကလေးတန်ရှင်းနေတယ်ကြည်လင်နေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်လို့တဲ့မင်းတို့ကိုကိုကိုကြည်တယ်ဘယ်လိုကြည်ရမလဲဆိုရင်နံပါတ်1ငါရဲ့တန်တာမှာအဘိဇာတွေများပြီးတော့နေတာလားအဘိဇာတွေမများပဲနေတာလားလို့ဒီလိုကြည်တယ်ကိုစိတ်ကိုကိုပြန်ကြည့်ကြည့်ပြီးတော့ကိုစိတ်ကိုကိုသိအောင်လုပ်တယ်နံပါတ်1အဘိဇာနံပါတ်1ပါတယ်လေအဘိဇာဆိုတာအဘိအတိရေတေနဇာယတိတိအဘိဇာသူတော်ဘာရဲ့စီးစိမ်ဥစ္စာကိုမိမိစီးစိမ်ဥစ္စာအဖြစ်ကြည်တာသူတော်ဘာပိုင်တာကိုကိုပိုင်တာအဖြစ်မြင်တာသူတော်ဘာရဲ့ရယူပိုင်ခွင့်ရလိုမှုရပိုင်ခွင့်ကိုပိုင်ရပိုင်ခွင့်အဖြစ်မြင်တာတော်တော်စင်မပြေတဲ့စိတ်နဲ့ဒီစိတ်ကတခါတခါတို့မှရှိတယ်ဆိုသူများချမ်းသာလို့အစဉ်ပြေလို့အယောင်းဝယ်ကောင်းလို့အလိုလိုသွားပြီးမနာလို့တွေဖြစ်အလိုလိုသွားပြီးဒီစိတ်ကြီးကဟိုအလိုမကျဖြစ်သူတော်ဘာသူ့ဘာသူအယောင်းဝယ်ကောင်းတယ်ဘာဖြစ်သူ့ဘာသူအစဉ်ပြေနေတာဘာဖြစ်ကိုမသိခင်တော့ဘာမှဖြစ်မနော်ဘသူတော့အယောင်းဝယ်ကောင်းအောင်တာဘလို့အစဉ်ပြေးတာမသိခင်တော့ဘာမှဖြစ်နေတော့မှအဲ့မကောင်းတဲ့စိတ်ကြီးသွားမယ်အဘိဇာအဲ့စိတ်ကြီးတော်တော်ကြောက်မကောင်းနဲ့နော်တချို့အမှန်အဘိဇာသမျှကြည့်ပြီးဘိဇာကြီးပွားနေတချို့ပြောကြတာရှိတယ်နိဘိဇာပွားရင်မှာပါလိမ့်သည်စိတ်ရင်ကောင်းဖို့လိုပါသည်ဆိုလို့ရှိတော့ဆိုတဲ့တခြင်းနဲ့စိတ်ရင်ကောင်းဖို့လိုပါသည်တဲ့စိတ်ရင်ကောင်းဖို့လိုတယ်သမျှတွေတော့အတန်နဲ့အတန်နေထားနေပါလိမ့်လို့ဆိုတတ်ပါဘူးစိတ်ရင်ကောင်းဖို့လိုတယ်ဘာကောင်းဖို့လိုလဲစေကောင်းလို့ထားရင်ဘိဇာတွေဘွားကြတယ်။ဘုရားရှင်ကနံပါတ်1ငါတန်တမဘိဇာတွေများနေသလားတဲ့။အဘိဇာဆိုတာသူတော်ဘာစီးစိမ်ဥစ္စာပြည့်စည်ရပိုင်ခွင့်ကိုကိုယ့်ရဲ့စီးစိမ်ဥစ္စာပြည့်စည်ရပိုင်ခွင့်အဖြစ်မြင်ကျင်တာကြည်ကျင်တာရှုကျင်တာလုံလုံကဲကဲမကောင်းတဲ့စိတ်မွေးတာ။နော်အဘိဇာဆိုတာအဲ့ဒါလား။အဲ့ဒီအဘိဇာအဘိဇာအဘိအတိရေတေနဇာယတိဘိဇာလုံးလုံးကဲကဲနဲ့သူများပြည်စည်းကိုခုပြည်စည်းပြီးဖြစ်ကြတာအဲ့ဒါဘိဇာအဲ့ဒီစိတ်ကိုတဏ္ဍာမှာဖြစ်နေသလားမဖြစ်ဘူးလားအဲ့ဒီဘိဇာစိတ်ညာနေသလားမညာဘူးလားကိုကိုကိုကြည်တယ်မှန်ကြည့်တဲ့သူကအညစ်အကြေးတွေ့ရင်မလုပ်ပလိုက်နဲ့ဖယ်ရှားဖြစ်တယ်ကောင်းနေတန့်နေတယ်ဆိုရင်စိတ်ထဲမှာဝမ်းမြောက်ဝမ်းသာမဖြစ်ဘူးလားဖြစ်လားအဲ့လိုပဲငါတဏ္ဍာမှာဘိဇာရှိလားမရှိလားကြည်တယ်နံပါတ်1ရှိနေရင်မှန်ကြည့်တဲ့သူကမျက်နှာအညစ်အကြေးပင်နေဖယ်တယ်လို့ဘိဇာဖြစ်နေဒီစိတ်ကိုဖယ်ပလားအဲ့တော့ကိုစိတ်ကိုကိုကြည်နော်ပြီးတော့တင်းအောင်လဲလို့ဒီလိုဖြစ်တယ်ဆိုတော့တင်းတင်းဖယ်ပလိုက်မတိသေးရင်တော့ကိစ္စမတိလို့လုံးမိတာလေတင်းရင်ဖယ်ပလိုက်နောက်တစ်ခုကမြတ်စွာဘုရားငါရဲ့စိတ်တွေဖောက်ပြန်ပြောင်းလဲနေတာများသလားတဲ့စိတ်ဖောက်ပြန်ပြီးနေတာများသလားစိတ်မဖောက်ပြန်ပဲနေတာများသလားနံပါတ်1ကစိတ်ဖောက်ပြန်တာနံပါတ်1ကဘာတဲ့လဲတို့စိတ်တွေဖောက်ပြန်နေတာများသလားမဖောက်ပြန်ပဲနေတာများသလားဒီလိုကြည့်တခါတခါစိတ်တွေဖောက်ပြန်နေတာမရှိဘူးလားရှိတယ်အလုံးလုံးနေနဲ့လုံးလုံးချင်းစိမ့်မရှိတော့တရားထိုင်နေနဲ့ထိုင်ချင်းစိမ့်မရှိတော့စီဝါလုံးနေနဲ့လုံးချင်းစိမ့်မရှိတော့ကောင်းတဲ့အရာပေါ်မှာမကောင်းတဲ့စိတ်တွေဝင်လာပြီးတော့မကောင်းတာတွေလိုက်လုံးချင်းနေနော်အဲ့ဒီစိတ်ဖြစ်ရင်တမင်းစားနေတယ်နော်ဥမာတမင်းစားနေနဲ့ဟဲ့နင်းညနာမှာမေးစီမှာတမင်းလုံးစီပေးနေတယ်နင်းဘက်တွေပေးနေတယ်ဆိုကြပြကြရဟာဟုတ်လို့လားဟုတ်လို့လားဆိုတီရှူးတွေပဲယူယူပြီးတော့အမြန်ဖယ်ရှားမဖြစ်ဘူးလားဖယ်ရှားဖြစ်လားကိုယ်တန်တော့မှာစိတ်တွေဖောက်ပြန်နေတယ်ဆိုရင်လည်းအမြန်ဘာလို့ပြရမလဲဖယ်ရှားပြရမယ်တဲ့ကောင်းနေတယ်ဆိုရင်တော့ဝမ်းမြောက်ဝမ်းသာဖြစ်ရမယ်။မှန်ကြည့်တယ်လို့ပဲနော်။မှန်ကြည့်တဲ့သူကအငြင်းကြီးတွေ့ရင်ဘာလို့ဖြစ်လဲ။ပယ်ရှားဖြစ်တယ်။ကောင်းနေတယ်၊နှနေတယ်ဆိုရင်စိတ်ထဲမှာဘာဖြစ်လဲ။ဝမ်းမြောက်ဝမ်းသာဖြစ်တယ်။ကောင်းနေတယ်၊နှရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်။မကောင်းရင်ပယ်ရှားဖြစ်တယ်။နော်။ကျင့်မှုမှန်ပြင်းသိရုပ်သင်ကိုကြည့်မြင်ခဏတည်းကနဲ့ပြစ်မှုပြစ်မှုဤနယ်ကုကိုသတိနဲ့မလွတ်စေနဲ့။ကောင်းနေရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်။မကောင်းလို့ရှိရင်ဘာလို့လဲ။ပယ်ရှားဖြစ်တယ်။မကောင်းတော့ဖယ်ဖို့တတိလိုအပ်တယ်နော်တို့တွေမဖယ်ကြည့်မကောင်းမှန်းသိရတဲ့ဆက်ချဆက်ကြိုက်နေတာမျိုးရှိတယ်နော်မကောင်းမနာတွေတိတ်မကြိုက်နဲ့နောက်နံပါတ်3ကဌိနမိတ်တာတွေကိုယ်တန်တန်နှိမ့်ဆက်နေသလားတဲ့
Tina Meda, say Time Mainari, Ku Time Mainari, Ki Nidari, Tizi, Tinida Yadala, Mapsipa Nida Yadala, Tilo Tonda, Tonda Vido, Yani, Mandidu, Magoy, Pedilai, Goye, Sabido, Tisa, Wamia Wanda, Kugu, Gugu, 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 မနေ့တော့ဦးစင်းချောင်းစိုးတယ်ဆိုရပါတယ်တရားဟောနေတဲ့ချောင်းစိုးတယ်သူယောဂီတွေဂူမာစိုးလို့ချောင်းအောင်စိုးပလိုက်မှာသူများတွေကတွေ့မေဘိက္ခုဝေတွေ့နာဟံဘိက္ခဝေဘိက္ခဝေပြိတ္တလေးပါချက်တာချက်သမီးတို့တွေ့နာနဝသောပုဂ္ဂိုလ်တွေကိုဆိုပြီးတော့ကျေးဇူးဆပ်ဖို့ခဲနေပုဂ္ဂိုလ်နှစ်ဦးရှိတယ်အဲ့ဒီနှစ်ဦးကဘယ်လိုလဲဆိုရင်အမေနဲ့အဖေပဲလို့အဟံသင်လို့ရစရာငါဖေကဝဒါမီဟောတယ်
ကလေးလေးကိုကလေးလေးတွေရှိတယ်ကလေးလေးကငိုတာမပြီးတော့ယူတယ်ယူတယ်သူကယူခြင်းလားပြီးတော့မေတ္တာပွဲလည်းဖြစ်တယ်တရားအတန်လေးဓမ္မရတ္တမြတ်အောင်တရားဆိုကြတော့တချို့တရားကြီးတွေတွင်ဝါကြီးတွေမြေကြီးလေးတွေကြားပြီးတော့ယူလာအယူတဲ့စိတ်ဒါမဲ့ဓမ္မရမဏပီတိဆိုတော့တော်သေးတာပဲဓမ္မနဲ့ပတ်သက်တဲ့မြေကြီးပေါ့နော်အာမေတ္တရာလေအပိတ္တရာလေကိုနဲ့ပတ်သက်ဆက်ဆက်တဲ့တတိတ္တရာလေဒီကချောင်းလဲဆိုတော့အဲ့အတန်ဆက်ပြီးတော့မဆုံနိုင်ရဘူးနဲ့ကီးရပြောင်းပါကီးချိန်တော့ကီးလဲချိန်တော့သူမျက်ရည်တွေကကြံခန့်တော့ကီးချိန်လိုက်ကျေးဇူးတရားမနှုတ်ဆိုအဲ့တရားနဲ့တော့ငိုရမယ်သဘောရှိတယ်တဘာရောသူတဏ္ဍာမအဲ့လိုစိတ်ညစ်စရာတွေကြုံနေတယ်ဝမ်းနေစရာတွေကြုံဝမ်းနေစရာကြုံဝမ်းသာတဲ့စိတ်နဲ့ပြောင်းလဲတော့နော်စိတ်ညစ်စရာကြုံရင်ကြော်တဲ့စိတ်နဲ့ပြောင်းပလိုက်ချက်ချင်းပြောင်းပလိုက်အဲ့တို့ကအဲ့ဖြစ်နေတဲ့စိတ်ကြီးကိုလက်ခံထားလို့ခက်ဒေါသဖြစ်နေတဲ့အဲ့ဒေါသစိတ်ကြီးကိုကြိုက်ပြီးလက်ခံတာမနာလိုစိတ်ဖြစ်တယ်ဝန်တိုစိတ်ဖြစ်တယ်ဒီစိတ်ကြီးကိုတို့ကကြိုက်ပြီးလက်ခံတာပြောင်းလဲပလိုက်မနာလိုစိတ်ဖြစ်ရင်နာလိုတဲ့စိတ်ကောင်းတဲ့စိတ်နဲ့ပြန်ပြောင်းလဲပလိုက်လူတိုင်းဖြစ်တတ်တယ်နော်အဲ့လိုပြောင်းလဲပြစ်ဖို့လိုတယ်ပြောင်းလဲတိုင်းချမ်းသာတယ်မပြောင်းလဲတိုင်းအဆင်မပြေဘူးနောက်နံပါတ်၄ကငါစိတ်တွေပြန့်လွင့်နေသလားမပြန့်လွင့်ပဲနေသလားစိတ်ပြန့်လွင့်နေသလားနံပါတ်၄ကပြန့်လွင့်တဲ့စိတ်နံပါတ်၄ကပါတယ်နော်တို့တရားထိုင်နေသမာဓိမိတ်ခွေပါဝိတ္တသမာဟိတောဘိက္ခုယတံဘုဒ္ဓံပ္ပဇာနာတိသမာဓိထူတော်စိတ်ကိုနာသီးပြားလေးထားပြီးတော့တရားလေးရှုလို့ပြောတယ်ဒါပေမဲ့စိတ်ကစသူ့အတူဒီတိုင်းနေရင်တော့စိတ်ကမသိတာဘူးနော်မြင်းရိုင်းနဲ့တူတယ်တဲ့နွားရိုင်းနဲ့တူတယ်တဲ့မြောက်နဲ့တူတယ်တဲ့တို့စိတ်ကတို့စိတ်ကမြောက်နဲ့တူတယ်ဘာနဲ့တူလဲအဲ့ဒီမြောက်ညင်ညင်နေရလားမနေဘူးနော်ရှောက်သွားတယ်တို့စိတ်ကလည်းအမြဲတမ်းတစ်ခါကဒူဝသာအိတ်နေတာစိတ်ကလှုပ်လှုပ်တောင်းလုံးနဲ့လဲနေအိတ်လိုက်ပါတော့လားဒူဝသာအိတ်ခိုင်းရင်ခန္ဓာကိုယ်ကြီးသာအိတ်ခိုင်းရင်စိတ်ကိုမအိတ်ခိုင်းတွေးပြီးဟိုတွေးဒီတွေးနဲ့စိတ်ကိုခိုင်းတရားတိုင်ညဆိုင်စိတ်ကိုလည်းအနာပြီးရုပ်ကိုလည်းအနာပြီးပြီးတော့ဒီတမာတိစိတ်ကလေးဒီလသမာတိပညာကျင့်စဉ်နဲ့မက္ကင်တရားနဲ့ဆက်ဆက်တဲ့ဒီစိတ်ကလေးပဲထားပြီးတော့တရားရှုခိုင်းတယ်ဒီစိတ်ကပြီးနေတဲ့မြောက်ဟဲ့ငင်းငင်းနေဆိုပြီးတော့ချက်ချင်းနဲ့ခြီတာကိုဒီကောင်ငင်းငင်းနေလို့မရတော့ရိုင်းတဲ့နွားရိုင်းနဲ့မြင်းရိုင်းနဲ့အလွန်ရိုင်းတဲ့ကောင်ချက်ချင်းကျိုးလဲတုတ်တာကိုဒီကောင်နေလို့မရဒုစိတ်ကလည်းအဲ့လိုရှောက်ပြေးလွားနေဟိုသွန်းဒီသွန်းရှောက်သွန်းနေဘာနေနေတခါငင်းငင်းလေးနေဟဲ့ဆိုလဲဆိုနေနိုင်တဲ့သူများသလားမနေနိုင်တဲ့သူများလားမနေနိုင်တဲ့သူများတယ်နော်လမ်းထွက်လာတဲ့လမ်းအယောင်ကိုရှောက်ပြီးဟိုတွေးဒီတွေးနဲ့ရှောက်တွေးတော့တာပဲငင်းငင်းလေးနေဆိုတော့မနေနိုင်တော့ဘယ်တော့ထိဆိုးလဲဆိုတော့ဦးစည်ရဲ့တကတယောက်ပြောတယ်သူတရားစခန်းပြင်မှာတောင်းဝင်တယ်မသိပါဘူးအကြောင်းမှမဟုတ်ဘူးသူဝေယဥစ္စာလုပ်နေတယ်တပြိတော့တဲ့တုံးလပါစီးပြီးတော့တရားစခန်းဝင်လာတယ်အဲ့ဒါနှစ်ရက်နဲ့ပြန်ကြည့်တာလေနေတော့ငါ80နေရတော့ငါတီတော့မှာ80နေရင်ငါတီတော့မှာအဲ့ဒါတော့တရားစခန်းဝင်ဖို့သူ့ကိုအင်းရန်လူတွေကပြောတော့ငါ့ကိုမြန်မြန်သိစီခြင်းနေတာလားငါ့ကိုတီရင်းဖို့နေတာလားဒီစိတ်ကတော်တော်ခက်တဲ့စိတ်ပဲเนาะတို့ယောဂီတွေကထိုင်လိုက်တယ်ဆိုရင်တရားလေးထိုင်တော်တော်မလွယ်တဲ့စိတ်တော့ရှောက်ပြေးနေအလေးထားရှိတဲ့သူကတော့ထိုင်လိုက်တာနဲ့သူတို့တွေအဆင်ပြေသွားတယ်ဦးစင်ဆရာတော်ဘုရားကြီးတပါးကိုရှောက်တယ်ဆရာတော်လို့ဆရာတော်တွေရတော့တမာတိတွေအားကောင်းလိုက်တာဗျာလို့တရားရှုမှတ်တမ်းနဲ့တန်းပြီးတော့တမာတိတွေရောက်ဝိပဿနာဉာဏ်တွေရင့်တန်ပြီးတော့အဆင်ပြေလိုက်တာဗျာအဲ့ဒါအဲ့လိုရှောက်တော့ဆရာတော်ကပြောလဲဆရာအေးတဲ့အဲ့လိုပဲလုံးရတာပဲတဲ့ဆရာတော်ကတော့အစဉ်ပြေးလိုက်တာဗျာလို့တပြည့်တော်လို့များတော့ဟန်ဆောင်ပြီးတော့ဟန်လုပ်ပြီးထိုင်နေရတယ်လို့ပဲကိုယ်ကလျှောက်တာနော်ယောဂီတွေလည်းတစ်ခါတခါထားကျင်တဲ့စိတ်ပေါက်နေတယ်လေသူများတွေကထိုင်နေတော့ဘေးလေးမသိမနာလေးကြီးတယ်သူများကထိုင်နေတော့ထားလို့မဖြစ်ဘူးနော်နိုင်လေးမသိအောင်ကိုကြည့်နိုင်ရလဲပြည့်ဖို့လိုသေးတယ်
ဘီနာလူကြည့်တော့လေတရားထိုင်နေတာလားငိုက်နေတာလားတချို့လည်းတကယ်တရားရှုမှတ်နေတယ်တမာတိတွေအသားတက်ပြီးတော့ဝိပဿနာနေရင်အဆင်ပြေတချို့အစ်ကလေးတွေကြတော့တမာတိမရသေးလို့ရှိရင်ဒီလိုပါပဲဒါသဘာဝပဲနော်တမယမထားသေးတော့ချိန်ပြီးထိုင်နေတယ်အချိန်ပြည့်ပြီဆိုတာနဲ့ချက်ချင်းကိုတခါတည်းကိုပျော်ထွက်သွားအဲ့ဒါဦးဇင်းဆရာတော်ရှာဆရာတော်လို့တပြည့်တော်လို့များလို့တခါတခါတရားထိုင်တာဟန်လုတ်ပြီးထိုင်နေရတယ်လို့ပဲပြောရသူများထသွားတယ်ကိုကသူများထိုင်နေတယ်ဆိုကိုကထချင်ပြီပဲမထဘဲနဲ့ဟန်လုတ်ပြီးထိုင်နေရတယ်လို့ပဲလို့ဆရာကြီးကပြောတယ်အေးတဲ့အဲ့လိုပဲဟန်လုံရင်ဟန်လုံရင်နဲ့ဟန်ချသွားတာဟန်လုံဟန်လုံရင်တော့ဖြစ်သွားတယ်တပြည့်တော်ထချင်နေလဲဟန်လုတ်ပြီးထိုင်နေအတွေ့အကြုံဟန်ချသွားတယ်အဟန်ဟန်လုံရင်ဟန်လုံရင်နဲ့ဟန်ချသွားတယ်နော်ကြိုးစားလုတ်ဖို့လုတ်ဖြစ်ဖို့ပဲလို့ပြောကြတာနံပါတ်3နံပါတ်4ပြန့်လွင့်တဲ့စိတ်ဒုသန္တာမှာများနေသလားမများဘူးလားဟိုရောက်တရောပြန့်လွင့်နေတယ်ဆိုရင်ဒီစိတ်မကောင်းဘူးစူးစီးอยู่မယ်ပြန့်လွင့်တိတ်ပြန့်လွင့်လို့ရင်တော့ကိုယ်ကိုနာဒီလိုကစကားပြောတယ်ကိုယ်စိတ်ကပြန့်လွင့်ဘာပြောလိုက်မှမသိဘူးဒါမျိုးဖြစ်တယ်နော်ဥဒိစ္စပြန့်လွင့်တယ်စိုင်းတိဆိုင်ဆိုရလားရှိတယ်ဥဒိစ္စအလောင်းနဲ့ဥဒိစ္စပြန့်လွင့်တဲ့စိတ်ဘလောက်တောင်လွန်နေတယ်ဒီသဘောနော်သူ့စိတ်ကြီးကတခါတခါတိတ်ပြန့်လွင့်ရင်စီးပွားရေးလည်းလုံးလုံးမကောင်းလူဝေးချမ်းမရေးတရားဘာဝနာရေးကိုဆိုးတော့တရားအလုံးကြတော့ကျန်တော့အဆင်မပြေဘူးတည်ကြည်မှတမာရီရမှာနောက်နံပါတ်5ကယုံမတန်တရားကိုယ်တန်တာဖြစ်နေလားမဖြစ်ဘူးလားဖြစ်ရင်ဖယ်ပလိုက်မဖြစ်ရင်ဆက်လို့နောက်နံပါတ်6ကအမျက်ထွက်နေသလားဒေါသတွေဖြစ်နေသလားမဖြစ်ဘူးလားဒေါသဖြစ်ရင်ဒေါသဣဒ္ဓမစ္ဆေယကိုကိုစားဆက်တာငါတန်တာမှာဣဒ္ဓမစ္ဆေယဝင်နေလားမဝင်လားတုံးတယ်ဝင်နေပဲရှာပြစ်လိုက်မဝင်ဆိုရင်ဆက်ချက်ပြီးဆက်လက်ပြီးတော့တည်ဆောင်ကောင်းတာတွေ့ရင်ဆက်လို့မကောင်းတာတွေ့ရင်ပဲရှာပြစ်ပေါ့မှန်ကြည့်တယ်လို့ပဲနော်မျက်နှာလေးကောင်းနေရင်ဆက်ပြီးတော့ထားဘောမြဝန္တာဖြစ်ညနာမှာအညကြီးတွေပြင်နေရင်ဘာလုပ်ပြရမလဲဖေရှားပြကိုယ်တန်တာမှာအိတ်တမစ္ဆေယစိတ်တွေဝင်နေဖေရှားပြလိုက်နော်မဖေရှားမဲ့နဲ့ဒီတိုင်းထိုင်ရတယ်အဲ့ဒီစိတ်ကကိုယ်ဒုက္ခပေးဟောဗောဓိမြေဆရာတော်ကြာကြီးမိန်းတာအိတ်တမစ္ဆေယဆိုတာတဲ့သူ့တန်တာမှာလည်းဖြစ်တာပဲတဲ့ကိုယ်တန်တာမှာလည်းဖြစ်တာပဲတဲ့သူ့ဟုတ်ကိုမဖြစ်ဘူးလားဖြစ်လားတချို့ကအဲ့ဖြစ်နေတဲ့အိတ်တမစ္ဆေယဒီကိုယ်ပေါ်မရောက်အောင်နှုတ်ပေါ်မရောက်အောင်ထိန်းထားနိုင်တချို့ကတန်းဖြစ်တန်းနှုတ်ကတန်းထွက်လိုက်တန်းပြီးတော့ကိုယ်ပေါ်ရောက်လိုက်နှုတ်ပေါ်ရောက်လိုက်အလုံးစင်းရဲတယ်သူလည်းစင်းရဲတယ်သူများလည်းစင်းရဲအဲ့ဒီအိတ်တမစ္ဆေယတကူလေးကိုထိထားနိုင်ပြီဆိုရင်အလုံးချမ်းသာသူယောဂီတွေဦးစင်းပြောလိုက်ချင်တယ်ဒီတလားလောက်ငါအိတ်တမစ္ဆေယကိုဝင်မဝင်တော့ဝင်ပါမယ်နော်နှုတ်ပေါ်မရောက်အောင်ကိုယ်ပေါ်မရောက်အောင်ထိမယ်လို့ဘုရားမှအဋ္ဌံပြီးတကယ်လို့အဲ့ဒါတကယ်ချမ်းသာနောက်ဆိုဒီအိတ်တမစ္ဆေယစိတ်ဝင်ပြီးတော့ဒီအိတ်တမစ္ဆေယစိတ်နဲ့သူများကိုနှုတ်ကပြောလိုက်ရမှာညောက်ပြီးတော့ပဲဖြစ်ဖြစ်ပြောင်းပြီးတော့ပဲဖြစ်ဖြစ်ပြောလိုက်ရမအောင်ကိုယ်စိတ်ကရှက်သွားတယ်။နော်။ပြောလိုက်ရမအောင်ရှက်သွားတယ်။အချင်းချင်းဆိုကြပါစို့။ဟိုတငယ်ချင်းနှစ်ယောက်ရှိတယ်။ဟိုတငယ်ချင်းကဟိုတငယ်ချင်းနဲ့အတူတူသွားအတူတူစအတူတူတရားထိုင်အတူတူကုသိုလ်ပြုဒီလိုလုပ်တယ်ပေါ့နော်။ဟိုတငယ်ချင်းကအမှတ်တမဲ့ပြစ်ထားတယ်လို့ဖြစ်တယ်။အဲ့ဒါဆိုရင်စိတ်ကတရားထိုင်နေတော့အဲ့ဒါမျိုးစိတ်ကဟိုလူနဲ့ကြသွားပြီးတော့ပေါင်းတယ်။ငါကြတော့မပေါင်းဘာလို့နဲ့ကြမပေါင်းဘူး။ဘလူတို့ကတော့ဘလူပဲ။ဒီလိုဖြစ်တယ်တို့ဘုရုဇင်အဘုရုဇင်လူရဲ့စိတ်ကိုပြောနေတာယောက်ျားရဲ့မိန်းမကိုဖြစ်ချင်တဲ့သူကဖြစ်တာအဲ့ဒီစိတ်ကိုဖြစ်ပြင်ဖြစ်တော့ဖြစ်တယ်နှုတ်ပေါ်မရအောင်တိမ့်တာနှုတ်ပေါ်ရောက်ပြီးတော့သူတို့ကတော့ဘယ်ဝါလို့ကတော့ရှောက်ရောကိုယ်မူရနဲ့လည်းဟိုလုတ်ပြီးလုတ်ပေါ့လုတ်ပြီးဆိုတော့အကျိုးဆက်တွေမကောင်းတော့နော်အဲ့ဒါတိမ့်တာကြည့်ကိုယ်ပေါ်မရအောင်နှုတ်ပေါ်မရအောင်ထင်းထင်းနဲ့နောက်ကျတော့ဒီလိုစိတ်ဝင်တော့မှနှုတ်နဲ့ထွက်လိုက်ရမှာရှက်လာကိုယ်မူရနဲ့ကျွန်းလောမှာရှက်သွားတယ်သတိထားပြီးလုတ်ကြည့်တာသတိထားပြီးလုတ်ကြည့်အောင်မြင်လိမ့်မယ်တလားလို့တလားမရရင်တပတ်လောက်ယောဂီဒီဘယ်လောက်လောက်လဲတပတ်လောက်အောင်းတော်မွန်စုတော်ပြည့်စီဒီရှင်ဗျာတပြီတော့ဇီယုံတဲ့ကိစ္စနဲ့ပဲဖြစ်ဖြစ်ဤကိုမွန်တော်မကိစ္စနဲ့ပဲဖြစ်ဖြစ်အိတ်တံပစ္စယစိတ်ဝင်လာရင်တပြီတော့ကိုယ်ပုံမရောက်အောင်နှုတ်ပုံမရောက်အောင်တပြီတော့အဋ္ဌံပါလေဗျာတပတ်လောက်ရှင်ဗျာအိတ်တံပစ္စယစိတ်တူခဲ့ပါလေဗျာအဲ့လိုအဋ္ဌံလောက်ကြည့်တကယ်စိတ်ဝင်လာတဲ့နှုတ်ပုံမရောက်ဖြောက်ကြည့်အိမ်ရောက်ရင်ညီမတယောက်ဆိုကြပါရှိတယ်ဆိုကြပါဆိုဒီမှာတော့အဋ္ဌံသွားတယ်အိမ်လည်းရောက်တော့အမေဖြစ်တဲ့သူကရောသမီးလေးအတွက်ဒီဖုန်းလေးကကောင်းကောင်းလေးရောသမီးလေးအတွက်ဒီဖုန်းဟိုတယောက်ကသိမ့်မကောင်းဟိုတယောက်ကောင်းအဲ့ဒီလိုပဲသူသမီးလေးဆိုရင်အကောင်းလေးဝယ်ပေးတာငါဆိုရင်တော့ဘလို့အဲ့ဒါစားချင်အလိုလည်းမဖြစ်စေနဲ့တော့ဘာပြောဒီသမီးလေးကြောက်ဖို့ကောင်းကုသနာမှာသူ့မှာလည်းဒီစိတ်ဖြစ်တယ်ကို့မှာလည်းဒီစိတ်ဖြစ်ဒီစိတ်ကိုအပြင်းထွက်မလာအောင်ထိထားနိုင်တယ်ဆိုတော်တော်ကောင်းတာထွက်သွားပြီဆိုကိုလည်းအဆင်မပြေသူများလည်းအဆင်မပြေအဲ့တော့မစရာချောင်းနေတဲ့ရန်သူနဲ့တူတယ်ချောင်းနေတာလက်တန်တော့ဝင်ပြီးတိုက်ခိုက်တယ်ဆရာတော်ပြေဘယ်လိုမိတ်လဲအဲ့တော့မစရာဆိုတာလေသူ့တန်တာမှလည်းရှိတာပဲကို့တန်တာမှလည်းရှိတာပဲ
သူကသူ့တဏ္ဍာမှာရှိတဲ့ဒီမကောင်းတဲ့စိတ်အိဒါမစီရဲ့စိတ်ကိုထိမထနိုင်နဲ့ထွက်လာတယ်။ငါကတော့ထိထားနိုင်နေတယ်ဆိုပြီးတော့ကိုယ့်ကိုယ်ကိုထိထားနိုင်ရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်။မထိနိုင်ရင်တော့ဆက်ထိနိုင်အောင်လုပ်လို့နှုတ်ဆိုအဲ့စိတ်ကဒုက္ခပေးတယ်။ဟမ်။နံပါတ်6ကအမျက်ထွက်တဲ့စိတ်ဒေါသစိတ်ဒေါသပိုင်းအိဒါမစီရဲ့ပါပြီးသားနော်။နောက်နံပါတ်9ကစိတ်ညင်နွမ်းမှုစိတ်ညင်နွမ်းမှုဖြစ်နေတယ်စိတ်လန်းဆန်းမှုဖြစ်နေတယ်ကိုယ့်ကိုယ်အတုံးတက်။ကောင်းရင်စက်တီဆောင်မကောင်းရင်ဖယ်ရှားပြစ်။နောက်နံပါတ်9ကခန္ဓာကိုယ်ပင်ပန်းဉာဏ်မှုဖြစ်နေတာမဖြစ်ဘူးလားဒီလိုသုံးသပ်သုံးသပ်ပြီးတော့ဖြစ်နေတယ်ဆိုရင်ကောင်းအောင်လို့မကောင်းရင်ကောင်းအောင်လို့ကောင်းရင်ဆက်တိဆောက်မကောင်းဆိုရင်မကောင်းတဲ့စိတ်ဝင်နေဖယ်ရှားပြီနောက်နံပါတ်9ကပြည့်ရင်းဝင်နေသလားလုံလဝရိယနဲ့ကြိုးစားအထုတ်နေသလားဒီလိုသုံးသပ်မှန်ကြည့်တဲ့လူတို့နော်ပြန်ဆန်းစစ်ခိုင်းတာကိုယ်စိတ်ကိုကိုယ်ပြန်ကြည့်ပြီးတော့ကိုယ်စိတ်ကိုကိုယ်တင်းအောင်လုပ်ခိုင်းတာဘုရားရှင်လုံလဝရိယမရှိဘဲနဲ့အလုံးမလုံးဘူးမကြိုးစားဘူးတရားဘာဝနာရှုထောင့်ကြည့်မလားစီဝါရီရှိတော့ကြည့်မလားငါပြင်းကြီးနေတယ်လုံလဝရိယမရှိဘဲနဲ့ဒီတိုင်းနေတယ်ဆိုရင်ကိုယ်စိတ်ကိုကြည့်လိုက်တယ်ကြည့်လိုက်တယ်ချက်ချင်းသိလိုက်ချက်ချင်းသိပြီးတော့ဒီစိတ်မကောင်းဆုံးပြုပြင်မလိုက်ဘုရားရှင်ဘလုံးမိတ်လဲဆိုရင်မကောင်းတဲ့စိတ်တွေများနေတယ်အကုသိုလ်တွေဖြစ်နေဆိုရင်ပယ်ရှားပစ်လိုက်တယ်ထက်သန်တဲ့လုံလဝရိယနဲ့ကြိုးစားပြီးပယ်ပြစ်တယ်မီးလောင်နေတဲ့ခေါင်းကိုမီးလောင်နေတဲ့သူတဲ့သပင်မွေးရှိတဲ့သူတို့ကတော့ကရုံးရိတ်ထားတော့သပင်မွေးရှိတဲ့သူခေါင်းမီးလောင်နေတာပေါ့လေသပင်မွေးရှိတဲ့သူခေါင်းကိုသပင်မီးလောင်နေပြီဆိုလို့ရှိရင်နမနာနော်ကိုယ်သပင်မွေးရှိတဲ့သူတွေခေါင်းကအဲ့သပင်မီးလောင်နေပြီဆိုကြပါစို့အဲ့လိုမီးလောင်နေပြီဆိုလို့ရှင်ချက်ချင်းအဲ့ဒီမီးကိုငိမ့်တတ်ဖို့မလိုဘူးလားလိုရလားအဲ့ဒါအဓိကဒီငိမ့်တတ်ဖို့မီးငိမ့်ဖို့ကပဒါနပဲလေအဲ့ဒါကိုဖုံးလေးကိုကိုင်ပြီးတော့ကျွန်တော်ခေါင်းမှာမီးလောင်နေသောပုံကိုကြည့်နိုင်ပါသည်ဆိုတော့ဆက်ပြီးလေးဆဲပြီးတော့ Facebook တင်ကြရပါမလားမရဘူးလားဘုရားရှင်ခေါင်းမီးလောင်နေတဲ့သူကအမြန်ငိမ့်တတ်တယ်လို့တဲ့ကိုယ်တဏ္ဍာမှာဒီမကောင်းစိတ်ဝင်လာပြီဆိုအမြန်ဖယ်ရှားပြလိုက်တော့တဲ့ခေါင်းမီးလောင်နေတဲ့သူနဲ့ဥပမာပြီးနောက်မကောင်းတဲ့စိတ်ဖြစ်နေချက်ချင်းဖယ်ရှားပြလိုက်တယ်လုံလဝရိယထက်သန်တဲ့လုံလဝရိယနဲ့ကြိုးစားပြီးဖယ်ရှားပြတယ်ခေါင်းတဲ့စိတ်ဖြစ်နေတယ်ဆိုရင်ခေါင်းတဲ့စိတ်ဖြစ်နေတယ်ဆိုတာကိုယ်ကိုသိပြီးတော့တဲ့ဒီထက်အနော်ကောင်းလောင်လို့တဲ့ကောင်းလောင်လို့ပြီးတော့အတော်တရား၄ပါးတရားကိုယ်အောင်တိအတော်တရား၄ပါးဆိုတာကာမတော်ဝဘောဝတော်ဝဒိဋ္ဌတော်ဝိဇ္ဇာတော်နော်ဩဃာလေးပါးနဲ့အတူပဲကာမောဂါဘောဂါတိဋ္ဌောဂါအဝိဇ္ဇောဂါစိတ်မောဟမကင်းတာအရင်းခံသူတဏှာဒီဒီတစ်ချက်တစ်ချက်ကြားဝေးရအောင်တဏှာဒီကောင်လက်ချက်ကဒီကောင်လက်ချက်နော်အဲ့ဒီကာမတော့ဘောဂါတော့ဒိဋ္ဌအဝိဇ္ဇာအဲ့ဒီအာတော့တရားလေးပါးကိုယ်အထိဆက်လိုက်ပြီးတော့ဆင်ញင်ပြီးအထုံးတဲ့ဘုရားရှင်ဒီလိုဟောတယ်နော်နောက်နံပါတ်30နောက်ဆုံးအချက်ကတော့မတီးကြည်ပဲနဲ့နေသလားတီးကြည်မှုရှိပြီးတော့နေသလားတဲ့အဲ့ဒါမှန်ကြည့်တဲ့သူတို့ပဲမကောင်းတဲ့စိတ်တွေဖြစ်နေတယ်ဆိုလို့ရှိရင်ဖယ်ရှားကြလိုက်ကောင်းတဲ့စိတ်တွေဝင်နေတယ်ဆိုရင်ဆက်လက်ပြီးတော့တည်ဆောင်တဲ့ကိုယ်စိတ်ကိုကြည့်ကိုယ်စိတ်ကိုကိုတည်အောင်လုပ်ကြတည်အောင်ကိုယ်စိတ်ကိုကြည့်လို့ကိုယ်စိတ်ကိုသိလို့တကယ်သိပြီးတော့ပြင်သင့်တာချင်းကောင်းတာဆက်လက်ပြီးတော့တည်ဆောင်ရင်အဲ့ဒီလူအဲ့ဒီအမျိုးသမီးအဲ့ဒီမျိုးသားဟာအချမ်းသာဘူးလားချမ်းသာလားချမ်းသာတယ်နော်တာဂါလေးတူတူလေးပြောပြပြီးတော့ဒီကောင်ချက်အောင်သူတောင်းထိမှာတကတယောက်ရှိရဲ့သူသူကနွားတွေကြောင်းပြီးတော့အလုပ်တွေလုပ်တာပေါ့လေအလုပ်တွေလုပ်ရင်းတယ်ဒီနေ့ကြောင်းရောက်သွားကြောင်းရောက်သွားတော့အဲ့ဒီကြောင်းမှာဘိုက်ကလည်းစားနေတော့ငါကလေးဆွမ်းညံကွညံကျွေးယောဂီကြီးအကြံပေါ့လေအကြံကျွေးတော့ဒီနေ့ဆိုရင်စောစောမြန်မာမဟုတ်ပါကျွေးဟုတ်ကြစီသူတို့ဟုတ်ပြီးတော့မနေ့ကတော့အားရပါးရကြိုက်စားတာကြောင်းမှုကူကူလေးတွေစသည်ပေါ့လေအဲ့ဆွညာကွညာလေးတွေသူကတောင်းရင်းနဲ့ဆွညာကွညာတောင်းစားတာစားဘိုက်တွေပြည့်ရင်လေဩဒီမှာရှိတဲ့ယောဂီပေါတူးလည်းမပေါ့အောင်ပဲနဲ့လဲလဲမထုံအောင်ပဲနဲ့အလုတ်လည်းမဆင်းရပဲနဲ့ဖျားစားလေးရုပ်ပြီးတော့တရားလေးရှုပြီးတော့အေးအေးချမ်းချမ်းလေးနဲ့ကောင်းတာစားနေရပါလားသူဒီလိုမြင်နေတဲ့တန်ခါးလေးဆိုရင်လည်းဘာအလုံးမှကျန်ကျန်တန်တန်မလို့ရပဲနဲ့ကောင်းတာစားပြီးတော့နေရပါလားလို့သူကဒီလိုမြင်နေတဲ့ဒါပဲဒီဘာမလို့မှမလို့ဒီလောက်ကတော်တော်ခက်တယ်နော်။ဘာငြင်းငြင်းလေးနဲ့ခက်တယ်။ဘုရားကြီးပြောပြောဆိုငါပေါတူးပေါ့ဆိုပေါက်လိုက်ခြင်းနဲ့ကွာတဲ့။အញ្ញသာမယသူကသာမိသားစု၉ယောက်လောက်ရှိတယ်။အဲ့ဒီမိသားစု၉ယောက်ကိုကိုုံယုံပြီးတော့ကျွေးမွေးရှာခွေးရတာဒီတရားထိုင်တာလောက်မပင်မဘူးတဲ့။တရားထိုင်တာတားတဲ့ပုံပင်မတဲ့ဆို။တရားထိုင်နေစတာအလီလက်တအောင်အသေးလက်တအောင်သင်ပြတာနော်။တတ်နေသမျှတော့လှုပ်ကြည့်။ခုနကပြောသလိုဟန်လုံးဟန်လုံးနဲ့ကြာရင်ဟန်ကြသွားလိုက်တာ။ကြိုင်ဘာဖြစ်သွားလဲ။ဟန်ကြအောင်လုပ်ကြရင်အဲ့ဒီတကားကဲဒီလောက်တော့မှတတ်တော့တတ်တာနဲ့ကုသိုလ်အလုပ်ကလေးလုပ်ပြီးတော့ကုသိုလ်လေးရဝမ်းလဲဝချမ်းချမ်းသာသာနဲ့အစားတော့လဲစားရတယ်ငါဖုန်းကြီးစီးမယ်ဆိုရင်ဆိုဖုန်းကြီးစီးတယ်
ဘုန်းကြီးစီပြီးတော့သုံးလေးရကြတော့အစာကောင်းအတော်ကောင်းတွေသူတရားတရားလုပ်တွေလုပ်ရင်းနဲ့အစာကောင်းအတော်ကောင်းတွေသူစားရတယ်တဲ့ဆင်းရဲကိုကြံဆုံးကထထသူကလည်းဆုံးနေပြည့်ရဆုံးဖုံးပေးရအောင်သုံးလေးရကြတော့အိမ်ရမိမသတိရပြီးလူထွက်ရှင်သေးပေါက်ပြန်လူထွက်ရှင်သေးပေါက်တော့လူထွက်မယ်ဆိုထွက်သွားထွက်သွားပြီးအိမ်မှာသုံးလေးရနေပြီးတော့ကျောင်းဝန်သတိရပြန်ကျောင်းသတိရတော့ကျောင်းပြန်လာမယ်သင်ခန်းစီပြန်အောင်အဲ့လိုဘယ်နှကြိမ်ဖြစ်လဲဆိုတော့6ကြိမ်တိတိဖြစ်တယ်ဘယ်နှကြိမ်ဖြစ်လဲ6ကြိမ်တိတိဖြစ်တော့နောက်9ကြိမ်မြောက်ကြတော့သူကလယ်ထဲမှာသွားပြီးတော့လယ်တွေထုံတဲ့အလုပ်တွေလုပ်တယ်ပေါက်လူတွေပေါက်တယ်အဝင်းနဲ့မမောပမတ်နဲ့အိမ်ပြန်လာအိမ်ပြန်လာတော့အိမ်မှာရှိတဲ့သူအမျိုးသမီးကကိုဝင်ရနေတယ်တဲ့ပရိသတ်တွေကလည်းရကိုဝင်ရလည်းရဒီကဲသူအမျိုးသမီးကအိပ်ပျော်နေတာတဲ့ဘလို့အိပ်ပျော်နေတယ်စားထဲမှာဘလို့အိပ်ပျော်နေတယ်ဆိုလို့ရှိရင်တဲ့လုံကြီးကလည်းခါမှမရှိဘူးကျွတ်နေတယ်တဲ့ပြီးတော့အိပ်နေတာနဲ့ဗဇက်ကိုဟပြီးတော့အိပ်နေတယ်တဲ့ဗဇက်ဟအိမ်နဲ့ဗဇက်ကလည်းအကြီးကြီးရွှဲပြီးတော့ကျနေတယ်တဲ့ပြီးတော့ဟောက်လဲဟောက်နေတယ်တဲ့နော်အဲ့လိုကြီးပုံသဏ္ဍာန်ကြီးအမျိုးသမီးကဒီပုံသဏ္ဍာန်ကြီးဖြစ်နေတော့သူအဲ့ဒါကြီးစိတ်ပြတ်တယ်လူကလည်းပင်ပန်းလာတာအရင်ကဘုန်းကြီးကြောင့်ရေးကျင်စိတ်ပေါက်နေပါလေဆိုမှနော်သူကအဲ့ဒီကအဲ့ဒီစိတ်ဖြစ်တော့တခါတည်းမထူးဘူးကျောင်းဝယ်သွားတော့မယ်ဆိုပြီးတော့အိမ်ပျော်နေတဲ့သူအမျိုးသမီးကိုကြည့်ပြီးတော့စိတ်ပြတ်ပြီးတော့ကျောင်းသွားတော့မယ်ဆိုပြီးကျောင်းထွက်သွားတယ်ကျောင်းထွက်သွားရင်လည်းသူအမျိုးသမီးကိုသူကြည့်ပြီးတော့သူမျက်လုံးနဲ့ဘာဖြစ်လဲဆိုတော့ဖူးဖူးယောင်နေတဲ့သူတေကောင်ပုတ်ကဲ့သို့ထင်တယ်အလောင်းကြီးလိုထင်သွားတာဗဇက်ကလည်းအလောင်းကြီးဆိုလို့ရှင်ပုတ်ပြီးတော့ရည်ရည်ကျလိုက်ဗဇက်ကလည်းအိပ်ပြောနေတော့ဒီမျိုးသမီးကဒီလိုဖြစ်နေတယ်ဒါယောက်ျားရဲ့မိန်းမရဲ့ဟုတ်ပါဘူးအိပ်ပြောနေတာဖြစ်တတ်တာပဲနော်အဲ့လိုဖြစ်နေဟောက်လဲဟောက်အမှဒီအမျိုးသမီးကြည့်ရတာလူတေကောင်ပုတ်ကြီးနဲ့တူလိုက်တာတဲ့ယောက်ျားဖြစ်တဲ့သူကဒီမိန်းမကြည့်ရတာလူတေကောင်ပုတ်ကြီးနဲ့တူလိုက်တာငါဖုံးစီတော့မယ်တော်ရည်တော်ပေါ်မှာလည်းဦးစည်းဦးတူဘုန်းကြီးစည်းနေတာအကိစ္စတွေမကင်းဖြစ်မဲ့အဲ့လိုတွေကြည့်လို့ဒီမျိုးကြီးကြည့်ရတာငါအစိမ့်မပြေဘူးတဲ့ငါဘုန်းကြီးစည်းတော်မယ်ခလိုကြီးပါမပါတရားကြည့်ရမိငါဘုန်းကြီးစည်းတော်မယ်ဆိုကြောင်းသွားတယ်ကြောင်းသွားရင်လည်းသူလမ်းမှာဒီခန္ဓာကိုယ်ဟာတဲ့ယောက်ျားရဲ့မိန်းမရဲ့မဟုတ်ဘူးတဲ့သူတွေးတာနော်မိန်းမလည်းဒီလိုဖြစ်တာယောက်ျားလည်းဒီလိုဖြစ်တာဘာဖြစ်လို့ဒီလိုဖြစ်တာလဲမမြဲတဲ့ခန္ဓာရတာလို့ပါရထားတာလေမမြဲတဲ့ခန္ဓာဘလို့မဆိုယောက်ျားလေးလည်းဖြစ်တာပဲလေမိန်းကလေးလည်းဖြစ်တာပဲဒီခန္ဓာကဟိုအမျိုးသမီးရဲ့အမျိုးသားရဲ့မဟုတ်ဘူးဒီလိုပဲဖြစ်တာပဲမမြဲတဲ့ခန္ဓာရတာဒါမမြဲတာအနိစ္စပဲဘာလို့မမြဲတာလဲဆင်းရဲလို့ဒုက္ခဘာလို့ဆင်းရဲတာလဲအဆိုးမရလို့အနတ္တအနိစ္စဒုက္ခအနတ္တဒီလိုရှင်ရင်းနဲ့လမ်းတော့ရင်းနဲ့တခါလေဒိဋ္ဌိနဲ့ဝိသေကိစ္စကွာပြီးတောတမန်ဖြစ်သွားတယ်လမ်းတော့ရင်းနဲ့ပါတဲ့ဒီကိုယ်တော်ကြီးတွေသောတာပန်ဖြစ်အောင်ဓမ္မကြီးတွေအဲ့လိုမျိုးလုံးပြရရလမ်းမှာတကဓမ္မကြီးတွေတကကြီးတွေလည်းဓမ္မကြီးတွေများများအဲ့လိုတရားရအောင်လုံးထည့်လိုက်ကြတရားရအောင်ကနာကြအဲ့ဒါနဲ့သောတာပန်ဖြစ်သွားတာကြောင်းရောက်တော့ကိုတော်တွေကိုတပြိတော့သင်္ကန်းစီးကျင်လို့ခင်ဗျာဒီလိုလျှောက်တော့ခုကိုတော်တွေကဘာပြောလဲဆိုမင်းရဲ့မျက်နှာကြည့်ရတာတဲ့ဓာသွေးထားတဲ့ကြောက်တဲ့တူတယ်ပြောင်းနေတာမင်းမျက်နှာပြောင်းတက်ပြီးတော့မလာတော့နဲ့ဘင်းကသင်္ကန်းစီးမပြီးတော့ဘူးဆိုတော့ကိုရိုရီကပြောတယ်ရှင်ဘုရားနဲ့ဒီတခါနောက်ဆုံးမှာတဲ့နောက်တခါထပ်ပြီးတော့တပြိတော့မတောင်းဆိုတော့ဒီတစ်ချိန်နောက်ဆုံးအခွင့်အနေနဲ့အခွင့်ပြုပါဗျာတဲ့တန်ဃာတွေကိုရှောက်ရှောက်တော့တန်ဃာတွေကသူကဝေယဝိသတော်တာတွေသူကောင်းွက်ကလေးတွေရှိတာဟုတ်အားဒါဆိုလို့ရှင်သူချီးမြှောက်တဲ့အနေနဲ့သင်္ကန်းစီးပြလိုက်ကွာလို့စီးပြလိုက်တယ်နေရမြောက်တရားခြင်းနဲ့သုံးရမြောက်မှာတခါတည်းပြိဋ္ဌံပိတာပတ္တနဲ့တကွာယ ahanan ဖြစ်သွားတယ်။သုံးရမြောက်ကဖြစ်သွားလဲ။ယ ahanan ဖြစ်သွားတော့ယ ahanan တော်တွေကဒီကိုယ်တော်နေက6ရက်လောက်ကြာလို့ရှိရင်သင်္ကန်းဝင့်နဲ့မနေတော့မနဲ့အင်းမိမစီပြန်ပြန်သွားတယ်ဒီတခါမပြန်သေးပါလား။အဲ့ဒါသွားပြီးတော့မေးတာအရှင်ဘုရားအိမ်မပြောင်းလားလို့မေးတယ်။မေးတော့သူကဘာပြောလဲဆိုတော့အရှင်ဘုရားလို့တဲ့ကိုယ်လက်နှင်းတော့ရောရှက်ခြင်းရှိတဲ့ကာလမှာဒါတပည့်တော်တောင်းပြန်တာတဲ့တပည့်တော်ကအခုကိုယ်လက်နှင်းတော့ရောရှက်ခြင်းကိုဖြတ်ခဲ့ပြီတဲ့ကိုယ်လက်နှင်းတော့ရောရှက်ခြင်းရှိတဲ့အခါမှာဒါပြန်တာတဲ့ကိုယ်လက်နှင်းတော့ရောရှက်ခြင်းမရှိတော့တပည့်တော်ဖြတ်ခဲ့ပြီမပြန်တော့ဘူးတို့ယောဂီတွေတင်မာကြီးတွေအိမ်ကြရင်ကိုယ်လက်နှင်းတော့ရောရှက်ခြင်းရှိလို့ဇနီးမောင်နှံရမမဟုတ်ဘူးမိသားစုဤကုံမတော်မှာတစုံတစ်ယောက်ပေါ်တယ်ရောရှက်ခြင်းရှိလို့ဒါပစ္စည်းရှိလို့ပစ္စည်းတန်ရောစင်ပေါ့အိမ်ရှိလို့အိမ်တန်ရောစင်ပေါ့သားရှိတဲ့တန်ရုံစဉ်ပသာတန်ရုံစဉ်သမီးဇနီးခင်မတီတိုင်းပုံနေအဲ့ဒီရောရှင်မှုတွေတပြီတော့ဖြတ်ခဲ့ပြီတန်ရုံစဉ်တွေအကုန်ဖြတ်ခဲ့ပြီလို့ပြောတာ
တယ်။တယောင်စဉ်ဖြတ်ခဲ့တာမှအကုန်လုံးပြတ်သွားတယ်။အရင်လူတွေတယောင်စဉ်ဖြတ်တာမဟုတ်ဘူး။သူတန်တာမှရှိတာဒါကဒေါသမောဟအိတမစီယအကုန်လုံးကိတ္တနာတွေအကုန်လုံးသူတန်တာမှပြတ်မတော့လားပြတ်သွားလား။ပြတ်သွားပြီဆိုတော့ရောရှက်မှုသူတန်တာမှရှိပါအောင်မလား။ရှိတော့မရှိတော့ဆိုတော့ဒါယဟန္တာတွေပြောတဲ့စကားတဲ့။သူကယဟန္တာတွေပြောတဲ့စကားပြောတယ်ဆိုပြီးတော့ယဟန္တော်တွေကဘုရားရှင်ကိုသွားရှောက်ရှောက်တော့ဘုရားရှင်ကနေပြီးတော့ငါရဲ့သားဟာတဲ့ယဟန္တာဖြစ်ပြီဆိုတဲ့အကြောင်းမိတ်မိတ်ပြီးတော့ဘုရားရှင်ကဂါထာလေးမိတ်လိုက်တယ်နဝဋ္ဌိတစိတ်တတသတ္တမံအဝိဇ္ဇာနာတောပလိပတာတတပညာနာပုရတိတဲ့အတိဗျာအခိုက်အတန့်တည်တဲ့စိတ်ရှိတဲ့သူတော်ကောင်းတရားကိုမသိမြင်တဲ့ပုဂ္ဂိုလ်ဟာဖောက်ပြန်ပျက်စီးလွယ်တဲ့သဒ္ဓါတရားရှိပြီးတော့လောကီလောကရဉာဏ်ပညာကိုမပြည့်စုံတော့ဘူးတဲ့သူတန်တာစိတ်တရားအခိုက်အတန့်တို့ကြောင့်ကောင်းတဲ့စိတ်ဖြစ်လိုက်တို့ကြောင့်မကောင်းတဲ့စိတ်ဖြစ်လိုက်ကောင်းတဲ့စိတ်ဖြစ်တော့ဘုံကြီးစီးကောင်းတာလုပ်ပြန်အောင်မကောင်းတဲ့စိတ်ဖြစ်တော့ကိုလုတ်တီလို့လုတ်ပြန်အောင်ဒူလက်တီတိုက်မယ်လေကောင်းတဲ့စိတ်ဝင်တော့ကောင်းတာလေးလုတ်မကောင်းတဲ့စိတ်ဝင်တော့ကိုလုတ်တီလုတ်ပါတော့ဒါဖြစ်တတ်တဲ့တဘာဝလေသူတို့ကောင်းတရားကိုမသိမြင်တဲ့သူတဲ့ဖောက်ပြန်ပျက်စီးလွယ်တဲ့သဒ္ဓါတရားရှိတဲ့သူတချို့သဒ္ဓါတရားသိခင်မှလာကြတော့မဖောက်ပြန်တော့ဖောက်ပြန်ပျက်စီးလွယ်တဲ့သဒ္ဓါညူသေးတာပါတော့အဲ့လိုဖြစ်တဲ့ပုဂ္ဂိုလ်ကြီးဟာဒုက္ခိလောကရဉာဏ်ပညာနဲ့မပြည့်စုံနိုင်ဘူးတဲ့နောက်တစ်ခုအနဝတ္တုတစိတ်တတအနနောဟတစီတသောပုံညပါပဗဟိနတနတ္တိသာကရတော်ဘယံတဲ့ယာကစားတဲ့ကိလေသာမှုမဆုစွတ်တဲ့ပုဂ္ဂိုလ်ဒေါသနဲ့မဖြစ်စည်းတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကောင်းမှုမကောင်းမှုအကုသိုလ်တွေကိုပယ်ထားပြီးတဲ့ပုဂ္ဂိုလ်တရားစားတဲ့စိတ်တွေနဲ့တရားဝရိယစားတဲ့စိတ်တွေနဲ့လိုချားနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာဘေးမှမရှိတော့ဘူးတဲ့မိသားစုကလည်းဘေးပြောင်းမလုပ်နိုင်တော့ကိလေသာလည်းဘေးပြောင်းမလုပ်နိုင်တော့ဘေးကပဝိညာဉ်လည်းဘေးပြောင်းမလုပ်နိုင်တော့ဘူးလို့ဒီတရားကာလဟောတော့အမှဒီတရားကာလရဲ့ဆုံးမတဲ့ညဆောင်သောပုဂ္ဂိုလ်တွေကတရားထုတ်တရားမြတ်တွေရတယ်လို့ဒီလိုဆိုတယ်နော်ဒီဒေသနာအလုံးအကျိုးရှိတဲ့ဒေသနာဖြစ်တယ်လို့ဆိုတယ်နော်ဒီစိတ်တရားဒီလိုယဟန္တာဖြစ်မဲ့သူတော်မှာအခါအခါဖုံးကြီးစည်းလိုက်လူထွက်လိုက်ဖုံးကြီးစည်းလိုက်လူထွက်လိုက်မဖြစ်ဘူးလားဖြစ်လားအကိုစိတ်ကိုကိုပြန်ကြည့်တဲ့အခါမှာကိုစိတ်အကြောင်းကိုသိရင်မကောင်းတာတွေ့ရင်ပယ်ပလိုင်းကောင်းတာတွေ့ရင်ဆက်ထားပလိုင်းရှိရသူတော်ကောင်းတွေမကောင်းတာတွေ့လို့ပယ်တယ်လို့တို့များလဲကိုတန်တန်ကိုစိတ်ကိုပြန်ကြည့်မကောင်းတာတွေ့ရင်ပယ်ကြတော့မျက်နှာမှန်ကြည့်တဲ့အခါမှာမကောင်းတာတွေ့မဖြစ်မနေပယ်တယ်လို့ကိုတန်တန်မှာမကောင်းတဲ့စိတ်တွေမဖြစ်မနေပယ်ပလိုက်တပတ်လောက်ပဲအိမ်သားမင်းဆရာစိတ်မဝင်စရာဘူးဝင်တာနဲ့နှုတ်ပေါ်ရောက်အောင်ကိုပေါ်ရောက်အောင်မလွန်ကျူးမိအောင်ထိမ့်သိမ့်မယ်လို့ထားကြည့်ဘုန်းကြီးတွေနဲ့ဘုန်းကြီးတွေရဲ့အစားဘုန်းကြီးတွေနဲ့ပတ်သက်ရာအစားတမိုင်းတွေဝင်တတ်တယ်နော်ရှင်ဖေကဘယ်တကမှကတ်တဲ့ဆုံးဆိုဖုံးပြရမဘယ်တကမှကတ်တဲ့ဆုံးမဖုံးပြီးဒါမျိုးကလာတယ်နော်ဒါဒုသန်နဲ့မှဒုပုရုဇဉ်ယောက်ျားရဲ့မိမမှာအကုန်ဖြစ်တယ်အဲ့ဒါလေးကိုဘောနှုတ်ပုံပြအောင်တနေတယ်များထင်တယ်ချမ်းသာမကောင်းတာတွေ့ရင်ဘာလုပ်ရမလဲဖယ်ပြရမယ်ကောင်းတာတွေ့ရင်ဆက်လုပ်ပြီးတော့တည်ဆောက်မယ်စီးပွားရေးနဲ့ဒီတိုင်းမှာမကောင်းတာတွေ့ရင်ဖယ်ပလိုက်ကောင်းတာတွေ့ရင်ဆက်လုပ်တရားဘာဝနာရေးနဲ့ဒီတိုင်းမှာမကောင်းတာတွေ့ရင်ဖယ်ပလိုက်ကောင်းတာတွေ့ရင်ဆက်လုပ်ခြင်းမုံမှန်ပြင်တိရုပ်တင်ကိုကြည့်မြင်ခဏတည်ကနဲ့တည်ကနဲ့ဖြစ်မှုပြတ်မှုအင်းနဲ့တစ်ခုကိုတတိလက်မလို့စင်လဲဆိုသလိုကိုယ်စိတ်ကိုကိုယ်မြင်အောင်ကြည့်ကိုယ်စိတ်ကိုမြင်အောင်ကြည့်ပြီးတော့ကိုယ်စိတ်ကိုတိပြီးတော့မကောင်းတာတွေ့ရင်ဖဲကောင်းတာတွေ့ရင်ဆက်လက်တိဆောက်ပြီးတော့အာလို့မကောင်းတာတွေကင်းပြီးတော့ကောင်းတာတွေနဲ့ပဲတိဆောက်ပြီးတော့ဖျားရှင်ရအဲ့ဒီမကောင်းတဲ့စိတ်တွေပဲကောင်းတဲ့စိတ်တွေကိုဆက်ပြီးတော့တိဆောက်ပြီးတော့ကုသိုလ်တွေကြီးထက်တိုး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 ပြီးတော့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကျင့်ပြီးတော့အာသောတရားတွေကုန်လိမ့်မယ်တဲ့အာသောတရားကုန်ရာဖြစ်တဲ့နိဗ္ဗာန်တန်အောင်ရအောင်မင်းတို့လုပ်ကြအာလုံးတက်နေတဲ့များကျူစားကြကိုယ်စိတ်ကိုကြည့်ကိုယ်စိတ်ကိုသိပြီးတော့မကောင်းတာတွေပြင်ကောင်းတာတွေဆက်လက်တိဆောက်ပြီးတော့ကျူစားကြသဖြင့်အခုလဲဆင်းရဲကင်းကွာချမ်းသာပြီးတော့နောင်လဲဆင်းရဲကင်းကွာချမ်းသာနောက်ဆုံးနိဗ္ဗာန်ချမ်းသာတန်ရုံရရှိနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းသုတ္တလောကတလူနာမြမာတွင်ယဖယာဣတ္တယာစေတွင်ယုတိလေးစာခြင်းအားပူစေနိဗ္ဗာန်ံစံမြနိုင်ပါစေလောဘဒေါသမောဟထိန်ဝေဣမိတုံးမကြီးမားသလီနိဗ္ဗာန်ရောက်ကြောင်းသတော်ကောင်းတရားတွေနိဗ္ဗာန်ရောက်ကြောင်းသတော်ကောင်းတရားတွေကဘာတိတဲ့ညာထုံးပနိုင်ပါစေကဘာတိတဲ့ညာထုံးပနိုင်ပါစေကုမေကိစ္စဝိဝိဇ္ဇတဝသုမကယံတို့ပါဏိနောဝေကိစ္စဝိဝိဇ္ဇတဝဥဇုံသုမေကကောဘဝိ
Pani no miyana dao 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 Lushin luma miyane da goa Aloma diyana prida pangdra gandho di Kome gaya nipa yao jao ki gao mao te Wigan la gao la nye la yao la zo jen zo ji da go Wewe zi da wa shang shang fe jen yue Tume gaya nipa yao jao ki gao chita Megan shita ki mango uzon Chao piao ma ma yandu lai toa na ya wa zi gongta di ไอ้เดะกะจะตอเตียหอเสียอกะสียังนามะตะโมจะนุบดีแลเวกุมเมกันนิบะยังจ้องคีกองบ่เตวิงกันละกองละญะละยุนะโซจินโซจีตะโกวิเวสะตะวะช่องช่าเปจินยุตุเมกันนิบะยังจ้องคีกองผิดะเมกินชิดะคีมันโกอุซงเผ่องเผ่องมั่นมั่นตุเมกะโก ลุเชลุมันญาณิตะกวาอาลุนตะยานะปริตะอะบังตระกองโตโกนิพพานยอมจองคีกองโกก้องบ่อนซวนปุสงปิไหนล้วยเตยหอบ่อนยอมจันสุสุมันนี่ได้อุเซงโกไรกะแลนิพพานยอมจองคีกองโกก้องซวนไล่ตั้วไหนเดปกโกติโบวีบุญญะก้องซวนมะตวยพี่ยาบาสีกองตะดี ကဲဤဇက်ွက်ရှိတဲ့သူကဤဇက်ွက်ကိုင်လိုက်ဆိုဣဒံမေပုံညံဣဒံမေပုံညံဣဗ္ဗနတ္တဣဗ္ဗနတ္တပစ္စယောပစ္စယောအတုရှင်ဖယံရှင်ဖယံတတိတော်တို့သည်တတိယကုတတိယကုသံအားရှိသမျှကျုလုံအပ်သောသာနာတိနာသာနာတိနာဘာဝနာကောင်းမှုကုသိုလ်တို့ဤကုသိုလ်တို့ဤဥပါကကို ရှင်ရှိဘဝရှင်ရှိဘဝသကုဘဝသောစัจ္จသောသမိယဖဖိုးဘဝဆရာသမဆရာသမစာထာ၍ဘုံ31ပြည့်မြန်စွာသတ္တဝါနန္ဒသတ္တဝါနန္ဒမာသမျှတို့အားမျှဝေပါ၏ညာဝေပါ၏ညာရ၍သာဓုခေါ်ကြပြီလျင်